ရန်ကုန်တိုင်းမိသားတပ်ဖွဲ့မှတိုင်းအဆင့်ရှာဖွေကယ်ဆယ်ရေးလက်ကျင့်ခံသူအနောက်ဘလုံးကွင်းအတင်းတွင်ဩဂတ်လ10ရက်နေ့ကကျင်းပခဲ့ပါတယ်။မိဘတင်ခြင်းနဲ့ပတ်သက်လို့တရုတ်ပြချင်းပုံစံ၅မျိုးနဲ့ကျင်းပခဲ့တာဖြစ်ပြီးမိသားတပ်ခွဲအင်အား100ကျော်နဲ့လက်ကျင့်ရင်အင်အားလုံးဆောင်နေတယ်လို့တိုင်းမိသားညွန်ကြားရေးမှူးဦးမျိုးဝင်းကအခုလိုပြောပါတယ်။ဟုတ်ပါတယ်ဒီမှာလက်ချင်တာတော့ဒါ3ချိန်ရှိတော့ဒါလိုပြီးခဲ့တဲ့နှစ်တည်းအရလည်းဒီလိုပဲလက်ချင်တာဒီမှာလည်းကျွန်တော်ကဒီကျွန်တော်မိသားရဲ့ဆောင်းလို့ရှိတော့ဘာလို့ချင်းဆောင်းမဆက်ဆက်တိတိမိမအသိရှိရေးဆိုတဲ့သဘောမျိုးပေါ့နော်နောက်အခုလို့ရင်းဆိုလို့ရှိရင်လည်းကျွန်တော်တို့ယူကြည့်ချင်းနော်မုံလိုက်တိုက်ခတ်ချင်းဆိုတဲ့ဘာမျိုးရောဒါပေမဲ့အခုချိန်မှာကျွန်တော်မိသားတက်ဖွဲ့ရဲ့စေတော်မှုတရားဖြစ်တဲ့ဘေးရန်တွေကတော့ငလျင်ဘေးပေါ့ငလျင်ဘေးတောင်ရန်ကုန်မြို့ပါဆိုလို့ရှိရင်အထက်မြောက်အဆောက်ဦးတွေပေါ်ပေါက်လာတယ်များပြားလာတယ်ခုခုပြောလာတာနဲ့ခင်ဗျာကျွန်တော်တို့ရဲ့မိသားလူငန်းကိုတော့သူကစူးချိတ်ကြောက်လာတာပေါ့နော်ချိတ်ကြောက်လာတဲ့အတွက်ကြောင့်ကျွန်တော်တို့ကတံပြန်တုတ်ပြန်ဆောင်ရွက်နိုင်လို့ဆိုတော့ကျွန်တော်ကလေ့ကျင့်သားနဲ့ကျွန်တော်ကဆောင်ရွက်နေချင်ဖြစ်ပါတယ်အဲ့ဒီအချိန်ခါမှာငလျင်ဘေးအနေနဲ့ကြားရောက်လာမယ်ဆိုရင်ရှောက်ဖွေကယ်ဆယ်ရေးဆောင်ရွက်ပုံအစဉ်အဆက်ကိုတရုတ်ပြလေ့ကျင့်ခဲ့ကြပါသေးတယ်။ငလျင်ဘေးဒုက္ခကြုံတွေ့လာတဲ့အခါစုတင်ပြင်ဆင်မှုတွေအနေနဲ့လည်းလေ့ကျင့်ခန်းတွေလှုပ်ဆောင်နေတယ်လို့ညွှန်ကြားရေးမှူးဦးမျိုးဝင်းကပြောပါသေးတယ်။ဟုတ်ကဲ့ပါဒါရန်ကုန်တိုင်းတိုင်းလို့အတွက်ပဲကျွန်တော်တို့ကဒီဟာဆိုလို့ရှိရင်ကျွန်တော်တိုင်းအစ်စ်ဖြစ်တဲ့အတွက်116ဦး116ဦးဖြစ်တဲ့အတွက်ကြောင့်ခုနလိုပေါ့ဘလို့ပြင်ဆင်ဆောင်ရွက်ထားလဲဆိုတော့ကျွန်တော်တို့ဒီမှာဒီအထက်မြေအဆောက်အဦတွေငလျင်ကြောင့်ဖြစ်ပေါ်လာမဲ့ဘေးအန္တရာယ်ကိုလည်းကျွန်တော်တို့ရင်ဆိုင်တုတ်ပြန်နိုင်အောင်လည်းဆောင်ရွက်လို့ငလျင်ရဲ့အဆိုးကျိုးပေါ့နော်နောက်ဆက်တွဲဖြစ်ပေါ်လာနိုင်တဲ့ကျွန်တော်တို့မီးလောင်မှုတွေနော်နောက်ပြီးတော့ကျွန်တော်တို့စီပေါ့နော်ဟိုလျှက်စစ်ပိုင်းဆိုင်ရာသိစရက်တွေပေါ်ပေါက်လာတဲ့ဆိုလို့ရှိရင်လင်းပြန်စွာတုတ်ပြန်ဆောင်ရွက်နိုင်မှုအတွက်ကိုကျွန်တော်တို့ကဆောင်ရွက်ချက်ဖြစ်ပါတယ်ရှောက်ဖွေကယ်ဆယ်ရေးလက်ချင်ခံကိုရှန်ကုန်တိုင်းဒေသကြီးအထူးရှောက်ဖွေကယ်ဆယ်တပ်ဖွဲ့ဝင်တပ်ခွဲအဆင့်116ဦးဖြင့်လက်ချင်ဆောင်ရွက်ခဲ့ပြီးအပိုင်းနာပိုင်းခွဲပြီးလက်ချင်ခဲ့တယ်လို့သိရပါတယ်